အိမ်ချေရမဲ့အမျိုးသားတယောက်ငါးဖမ်းနေတော့မှဖမ်းမိတဲ့ငါးတွေကြားထဲကနေတမိုးကြီးတဲ့အရာတစ်ခုကိုမမျှော်လင့်ပဲတွေ့ရှိခဲ့ပါတယ်။သူကဒါကိုတိတ်အရေးမကြီးဘူးလို့ထင်ပြီးယွန်းရှာရှာနဲ့ပဲလွှင့်ပစ်လိုက်တယ်။နောက်တော့အလုသမားတယောက်ကအဲ့ဒါကိုကောက်ရသွားပြီးအဆောက်အုံရဲ့နေရန်ထဲမှာပဲအလွယ်တကူထည့်ပိတ်လိုက်ပါတော့တယ်။အဲ့ဒီလိုနဲ့ပဲဒီတမိုးရှိတဲ့အိုးလေးဟာနှစ်ပေါင်း300ကြာအောင်လူမသိသူမသိမေ့လျော့ခြင်းခံခဲ့ရပါတယ်။နှစ်ပေါင်းများစွာကြာပြီးတဲ့နောက်မှာတော့မိန်းကလေးတယောက်ဟာသူမချစ်ရတဲ့သူကိုတကိုယ်တော်ခိုးကြည့်နေခဲ့တယ်။နေရန်နောက်ကနေချောင်းကြည့်နေတော့မှသူမဟာကြောက်တုံးကိုမတော်တဆနင်းမိသွားပြီးမင်းသားတစ်ပါးကိုမြင်လိုက်ရပါတယ်။သူမလန့်သွားပြီးဟန်ချက်ပြက်ကလဲကျသွားတဲ့အချိန်မှာနေရန်ထဲမှာပိတ်မိနေတဲ့အိုးလေးဟာပြုတ်ကျပြီးကွဲအပ်သွားပါတော့တယ်။သူမဟာစူးစမ်းလိုစိတ်နဲ့အဲ့ဒီထူးဆန်းတဲ့အရာဝတ္ထုကိုအိမ်ကိုယူလာခဲ့တယ်။ရာစုနှစ်ချီတင်နေတဲ့ဖုံမုတ်တွေကိုသူမတုပ်လိုက်တဲ့အခါမှာတော့အိုးဖုံးဟာအလိုလျောက်ပွင့်သွားပြီးမော်ဆန်နဲ့မိကိုးငွေတွေထွက်လာပါတယ်။လွင့်ပြန်နေတဲ့မြူကိုးတွေကြားထဲကနေကြီးမားလာတဲ့ဘီလူးကြီးတစ်ကောင်ပေါ်လာတာကြောင့်မိန်းကလေးဟာကြောက်လန့်ပြီးသတိလစ်သွားခဲ့တယ်။ကံကောင်းထောက်မှစွာပဲသူမမြေပြင်ပေါ်မကျခင်တန်မာတဲ့လက်တစ်ဖက်ကဖန်ထိန်ပေးလိုက်ပါတယ်။သူမသတိပြန်ရလာတဲ့အခါမှာတော့မယုံနိုင်စရာစကားတစ်ခုကိုကြားလိုက်ရတယ်။အဲ့ဒီဘီလူးကြီးကသူမကိုဆူတောင်းသုံးခုပေးမယ်လို့ကမ်းလှမ်းလာတာပါ။သူမဟာတွေဝေမနေပဲသူမချစ်ရတဲ့မင်းသားကသူမကိုပြန်ချစ်လာဖို့ဆူတောင်းလိုက်ပါတယ်။ဘီလူးကြီးကသူမတယောက်တည်းအတွက်ပဲအာနိသင်ရှိမဲ့မော်ဆေးရည်တစ်မျိုးကိုဖန်တီးပေးလိုက်တယ်။မင်းသားရဲ့နှလုံးသားကိုတိမ့်ပိုက်နိုင်ဖို့မျှော်လင့်ချက်နဲ့သူမဟာအဲ့ဒီဆေးရည်ကိုအရေးပြားပေါ်မှာလိမ့်လိုက်ပါတယ်။ကြန့်ရှိနေတဲ့ဆူတောင်းတွေကဘလောက်တန်ဖိုးရှိလဲဆိုတာသိတာကြောင့်သူမဟာအဲ့ဒီအိုးကိုသူတစ်ပါးမမြင်နိုင်တဲ့နေရာမှာဝတ်ထားလိုက်တယ်။ဒါပေမဲ့ပုံမြင်လေးဟာမကြခင်မှာပဲခြောက်ခြားစရာအိမ်မက်ဆိုးကြီးအဖြစ်ပြောင်းလဲသွားပါတော့တယ်။သူမနားမလည်နိုင်တဲ့အင်အားစုတွေဟာသူမရဲ့ဘဝထဲကိုဝင်ရောက်လာခဲ့တယ်။အခုဆိုရင်သူမတောင်းလိုက်တဲ့ဆူတောင်းတိုင်းအတွက်ကြောက်မက်ဖွယ်ကောင်းတဲ့တန်ဖိုးတစ်ခုကိုပြန်ပေးဆက်ရတော့မှာပဲဖြစ်ပါတယ်